ရခိုင်ပြည်နယ်အတွင်းဖြစ်ပွားနေတဲ့ပဋိပက္ခတွေနဲ့ပတ်သက်ပြီးသတင်းမီဒီယာတွေအနေနဲ့ဖွဲ့စည်းပုံအခြေခံဥပဒေပါပြဋ္ဌာန်းချက်တွေနဲ့ဆန့်ကျင်ရေးသားခဲ့ရင်အရေးပေါ်ဥပဒေပုံမှန်ငါးညာအရာရေးယူသွားမှာဖြစ်ကြောင်းရန်ကုန်တိုင်းဝန်ကြီးချုပ်ဦးမြင့်စွေကဇွန်လ10ရက်နေ့ည9နာရီမှာသတင်းမီဒီယာတွေကိုခေါ်ယူသတိပေးပြောဆိုလိုက်ပါတယ်။အဓိကတော့ထောက်ကူနဲ့ဆိုင်တဲ့အတွက်ငါးပုံမှန်ငါးထောက်ကူမှာနိုင်ငံတော်ဆိုတာကိုဖြစ်စေနိုင်ငံတော်ညီမို့ညီမို့ဖြစ်စေထိခိုက်ပြီးပြုမှုကိုအမှုပြောက်သောသူကကျူးလွန်ချင်အောင်အများပြည်သူပေါ်တော်အများပြည်သူကြီးကြလူစုပေါ်တော်တော်ကြောက်ချင်းထိမ့်နှံ့ခြင်းအမှုဖြစ်စေအပြန်ရှိနေတို့ဒီမို့ကိုတို့ဖြစ်စေတရားသည့်အကြောင်းရှိနေတို့ဒီမို့ဓာတ်ကြီးလူမျိုးသားအချင်းချင်းဖြစ်စေလူမျိုးစုချင်းချင်းဖြစ်စေတစ်ဖက်နဲ့တစ်ဖက်ကျူးကျူးလွန်အောင်ဆုံးဆော်ရအပြန်ရှိနေဒီလိုဆိုတာလို့ဆိုကြည့်လို့ဖြစ်စေတရားဒီကောင်းရှိတယ်ဆိုသူကိုနှစ်နှစ်ထိခေါင်းတာတလူလူဖြစ်စေငွေသာဖြစ်စေဒါမြတ်လုံးဖြစ်စေဆက်ပါရပြည်တွင်းသတင်းမီဒီယာတွေအနေနဲ့ရခိုင်ပြည်နယ်အတွင်းဖြစ်စဉ်တွေနဲ့ပတ်သက်ပြီးခြေနေကိုပုံမိုးစိုးစိမ်နိုင်တဲ့လှုံ့ဆော်ရေးသားမှုတွေရှိလာတာကြောင့်ဆိုပြီးသတင်းမီဒီယာ30ကျော်ကိုရန်ကုန်တိုင်းဒေသကြီးလွှတ်တော်ရှိအစိုးရအဖွဲ့ရုံးမှာပဲသူကအခုလိုခေါ်ယူပြီးသတိပေးပြောဆိုခဲ့တာပါ။ဒါအပြင်သတင်းရေးသားမယ်ဆိုရင်ပြည်ညာရေးဝန်ကြီးဌာနကချမှတ်ထားတဲ့မူငါးချက်နဲ့ရေးသားကြဖို့သူကတပါးတည်းတိုက်တွန်းသွားခဲ့ပါတယ်။အကြောင်းအရာတရားကိုရေးသားဖော်ပြရတယ်။ဖက်ဆောင်တော့ဆုံးမှလေးလာထုံးသားယူရေးသားဖော်ပြပြန်။တတိယချက်ကလွတ်လပ်မှုနဲ့တာဝန်ယူမှုလွတ်လပ်မှုနဲ့စီရင်ရုံတရားတို့ကိုရှင်တွဲချက်တုံးရေးသားရန်ဒရုဒ္ဓချက်ကဒီမိုကရေစီရလွတ်လပ်စွာကွဲပြားခွင့်ရှိတော်လဲရင်းကွဲပြားမှုများကြားမှညီညွတ်မှုယူနတီအင်ဒီမိုကရေစီဖော်ဆောင်ကြရန်ပြစ်စမချက်ကရင်းတို့ဖော်ဆောင်မှုများမျိုးသားယူမှုချိန်ပိုင်းစွာကြရန်ဆိုတဲ့ဒါအချက်၅ချက်နဲ့ဒါရေးသားကြမှုအစတဲမှာလေရခိုင်ပြည်နယ်အတွင်းဖြစ်စဉ်တွေနဲ့ပတ်သက်ပြီးသတင်းဖော်ပြမယ်ဆိုရင်ရှစ်လျှောက်စာပေစစ်ဆေးရေးကိုတင်ပြပြီးမှဖော်ပြခွင့်ရမှာဖြစ်ကြောင်းစာပေစစ်ဆေးရေးမှဒုတိယညွှန်ချုပ်ဦးတင်းစွေကပြောဆိုသွားခဲ့ပါတယ်။ခရီးဝေးလာရခိုင်ပြည်နယ်ဖြစ်စဉ်တွေနဲ့ပတ်သက်ပြီးတော့ရှစ်လျှောက်ကျွန်တော်တို့ကိုယ်ဖော်ပြလို့ရဆိုရင်စာပေစစ်ဆေးနဲ့ဟောမှန်ဌာနကဒီသေးတွေနဲ့အညီမပြတ်မကွက်တင်ပြပြင်းပြခံကြဖို့ဖြစ်ပါဒီကိစ္စနဲ့ပတ်သက်ပြီးဒီပွဲကိုတက်ရောက်ခဲ့တဲ့တရင်တောက်တွေကတော့ဝင်းကြီးချုပ်ဦးမြင့်စွေပြောဆိုခဲ့တဲ့ဇာတ်အုံတို့အချုပ်ကိုဆက်ပြတ်မိကြောင်းနဲ့အရင်အုပ်ချုပ်မှုအကျင့်ဟောင်းတွေအတိုင်းဆက်ဆက်ရင်းခံခဲ့ရတဲ့ပုံမှာလက်ခံမှုခက်ခဲကြောင်း The Bash Weekly ရဲ့ Facebook စာမျက်နှာမှာဖော်ပြထားကြပါမယ်ခင်ဗျာ။တရင်သမားကလည်းအများပြည်သူတရင်ပွဲကိုတာဝန်ရှိတယ်ဗျာ။ကျွန်တော်တို့ဟိုတာဝန်မဲ့လုပ်နေလို့တက်ရောက်တယ်လို့ရှိရင်ရှိပါဘူးเนาะ။ဒါပေမဲ့အကုန်လုံးတင်းကျုံပြီးတော့တရင်သမားတွေကကိုကျိုးစီဝတ်တဲ့ဂျာနယ်ရောင်းရဖို့အတွက်လုပ်တယ်လို့ဘာလို့ဆိုတာကြတော့အဲ့လောက်ပြောခိုင်းရတာကျွန်တော်တို့သိမကောင်းဘူး။